ဒီမျိုးစက်မှုကွက်တွေထက်ကတဟုန်ကန်တစ်ခုရဲ့အလုံသမားတစ်ဦးကအသက်7နှစ်အရွယ်ကလေးငယ်ကိုရိုက်နှက်တဲ့အတွက်ရဲစခန်းကိုတိုင်ကြားခဲ့ပေမဲ့တာဝန်ရှိသူရဲရရှိမှရဲကြီးမပိုင်တဲ့အတွက်တရားရုံးကိုကိုယ်တိုင်ရှောက်ရမယ်လို့ပြောဆိုတာကြောင့်ကလေးငယ်ရဲ့မိခင်ဖြစ်သူကကျေနပ်မှုမရှိဖြစ်နေတာပါရဲစခန်းကအခုညကိုကျွန်မဒီကလေးအတွက်မှုဖွင့်နေတယ်အခုညကမှုဖွင့်လို့မရဘူးတဲ့ရုပ်သားကျွန်တော်တို့ဒီဖူရောက်လာကတော့ကျွန်တော်ရဲရေးပိုင်မှာဘူးတဲ့ဒီနေ့9နိုင်လောက်ကြမှာတဲ့ရေးပြီးတော့ချုပ်ပြီးတော့တရားရုံးဥတက်တက်ရှာဟုတ်တယ်ဥတက်တက်ချက9နိုင်ထုံးမှနားတဲ့အခုရဲကဒီနေ့သူ့ကိုရေးလို့မရဘူးတဲ့ခုလိုမှအဲ့ဒါဆိုရင်ကျွန်မတော့ရုံးနေမသွားတဲ့ဘူးလို့မသွားတဲ့အခါကျကျွန်မကမလာတော့ဘူးလို့အဲ့လိုကျွန်မပြောလိုက်ဆောနဆရှိရနေကအဲ့ဒီတောက်ကုန်ကံမှာအလုတ်လုတ်ကင်နေတဲ့အမဖြစ်သူတန်းကိုကလေးငယ်ကကျွချွင်လာကတွားရတောင်းရမှာလောက်သမအမျိုးသားကရိုင်းနေခက်တာဖြစ်တယ်လို့ကလေးငယ်ကပြောပါတယ်ကျွချွင်သားကိုတွားတောင်းတွားဟိုပါတယ်ပြောတယ်အာမရှိဘူးတဲ့အဲ့ရဝီတာတဲ့မရှိဘူးဆိုအဲ့မရှိဘူးလို့ပြောတားနေမျိုးသူပက်ရှားကြီးလည်းတယ်ကိုဒွေယုံတို့အထဲဝင်ရှာတယ်အောက်ပြောရင်မရှိဘူးတဲ့စောက်ဆဲလို့လည်းတယ်ဒါမင်းကဘာကောင်းလဲဘာညာဆဲလို့လည်းအာနေတော့ဟိုကိုကြီးကိုကြီးတယ်လက်ပါအောင်ဒါလည်းကိုကြီးကိုကြီးဒါပြန်လို့ရတာသွားရင်ဒါနေဆိုင်ကိုဆန်လို့လိုက်တယ်နှိုးတော့သွားနေတော့ဖနက်နဲ့ပိတ်ပြေးလိုက်တယ်ပြေးပြီးတော့ဖနက်ကိုယူပြီးတော့နေင်းနေကိုရိုက်တယ်အုံးကိုရိုက်တယ်လက်ရှိမှာဒီအမှုကိုရဲစခန်းကအမှုမဖွင့်ပေးတဲ့အတွက်စေယုံကိုတွားရပြသရမှာရဲစေးစာပုံစံမျိုးမဟုတ်ပဲတမန်စေးစာပုံစံတွေဖြစ်နေတာကြောင့်ကျင့်တတ်မှုမရှိဘူးလို့လိုက်ပါကူညီပေးသူကပြောပါတယ်အခုဖြစ်တာပြီးတော့လက်ရှိ6တန်းတက်နေကြောင်းသားလေဒီပါလေစီးရင်တော့ပါတယ်သူလည်းတကယ်ဖြစ်ခဲ့တာလည်းမှန်တယ်မှန်တဲ့ခါကျတော့ဟိုဒီကလေးတွေရဲ့အခွင့်အရေးနဲ့ပတ်သက်ပြီးတော့ဘုံတရားတောင်းယူမှုလေးတွေတောင်းခံပြီးတော့ဟာဟိုအာတက်တရောဆောင်ရွက်သူမှုလေးတွေဖြစ်စေခြင်းတယ်ပေါ့အခုကသူတို့ကဘာပြောလဲဆိုရိုက်တဲ့လူရဲ့နာမည်ကြောင့်ကိုယ်ကတော့စုံစမ်းပါဆိုပြီးတော့ပြောတဲ့ခါကလေးကဖယ်သိမှုသူရဲ့နာမည်ဒီဖြစ်အခင်းဖြစ်တဲ့နေရာမှာရှိတဲ့နေရာကိုဆောက်စုံစမ်းပြီးမင်းမြန်မာသားလေးဒီလူကပေါ်လာမှာလေဒါရဲလို့ကမလုပ်ငန်းစဉ်ပါဒါလည်းပါလာဒီလုံငန်းနေမလို့ခဲနဲ့ဟိုရဲရင်ပိုင်တဲ့အတွက်ကိုကတော့တရားအောင်ရအောင်တရားအောင်ကိုကဟိုဦးတိုင်ရှောက်ပြီးတော့ဒီရိုက်တဲ့လူတွေနာမည်လဲကိုကသာအောင်မေးဆိုတော့ကလေးဒီ17နှစ်17နှစ်ရွယ်ကလေးကဘယ်ဒီလူတွေဘလို့သွားဆုံဆိုင်မှာဒီမရှိဆိုင်ရတာမိဘတွေအားလည်းဘယ်ဒီလူတက်ကုန်ရဆိုနေရမျိုးဘယ်သွားရပါ့မလဲဒါဒီလေးကတော့ဟိုလိုအပ်ချက်လေးရှိလို့မြင်ပါတယ်ရိုက်တဲ့ခရရတဲ့ကလေးငယ်ဟာမျက်နှာကောင်းကြိုးကုန်းတဲ့လက်တွေမှာပုံမဲ့ရောင်ကန်းတိုင်ရတို့ရရှိခဲ့ပါတယ်ဒီမှုကိုတရားလိုတွေအနေနဲ့တရားရုံးကိုဥဒေလျှောက်ထားရမှာဖြစ်တဲ့အတွက်မှုဖွင့်မှုမလုံဆောင်တော့ဘူးလို့ကလေးငယ်ရဲ့မိခင်ဖြစ်သူကပြောဆိုထားပါတယ်ခင်ဗျာ